အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့စိတ်မြန်ကိုမြန်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကရွာကြီးတရွာမှာခွန်အားတဲ့လုပ်ငန်းလုပ်တဲ့မိန်းမနှစ်ယောက်ရှိရဲ။ခုခေတ်စကားနဲ့ပြောရရင်တော့ပင်မင်းလုပ်ငန်းလုပ်တဲ့မိန်းမနှစ်ယောက်ပေါ့။တနေ့တော့ခွန်အားတဲ့ယောက်ျားကကြည်စမ်းမအောင်မိန်းမရဲ့တထေကြီးဥဘောကဝတ်တဲ့ဂတိပါအင်းကြီးကြီးကင်မိုးရဲ့ရှိအောင်ကင်ကြည့်ပါအောင်လို့ပြောတယ်။ခွာတဲ့မိန်းမကလည်းအောင်မလေးဥဘောကရဲ့ဂတိပါအင်းကြီးကဘာဟုတ်သေးလို့လဲ။ဒီမှာစစ်တေနာပတိကြီးသမီးတော်ရဲ့ပိုးအင်းကြီးလေးကိုကြည်စမ်းပါအောင်။တိမ်လာလေးပါကတ်ထားရတယ်လို့နှုတ်ဤနေရပဲလို့ပြောတယ်။အဒီလိုအဖိုးတိုက်ဖိုးတန်ဝိထဲရီမြင်ရကင်ရရှော်ရဖွေးရပေမဲ့ဝတ်စားခွင့်ရလောက်တဲ့ကန့်ကြံမှာမပါကံမွဲတဲ့သူတွေဖြစ်တဲ့ခွာတဲ့လင်းမယားမှာနိုးစွအရွယ်ကလေးငယ်လေးတူရှိတယ်။မြေကမ်းပါမှာအဝတ်သွားလျှော်တဲ့အခါမှာအဲ့ဒီကလေးငယ်လေးကိုထားရိတ်ခဲလေးရှိတယ်။ထားရိတ်ခဲတဲ့အခါမှာလဲအထင်းကဘာတူလဲဆိုတော့မွေပါလေးတစ်ကောင်မေးတယ်။ခွာတဲ့လင်းမယားဟာအဲ့ဒီမွေပါကိုတောထဲကဖမ်းမိလာခဲ့တာ။အဲ့ဒီတုန်းကမွေပါလေးကတည်တည်လေး။နောက်နှစ်ရှည်လာများလူနဲ့နီနီကက်ကက်ကြီးပြင်းလာတဲ့အတွက်မွေပါလေးကယဉ်ကျေးလာတယ်။တော်စိတ်တွေပြောက်ပြီးအိမ်မွေးခွေးတွေကြောင်နေလို့လိမ္မာရေးကြရှိလာတယ်။တနေ့မှာတော့ခွာတဲ့လင်မယားဟာထုံးစံအတိုင်းမွေးပါကိုအဆောင်ထားခဲ့တယ်။ကဲမောင်ပါတောက်သားကိုဂယုစိုက်စောင့်ချက်နေပါတယ်။အဒီလိုခွာတဲ့လင်မယားကမှားသွားတယ်ဆိုရင်ပဲမွေးပါကနားလေတဲ့ပုံစံနဲ့ခေါင်းတစက်စက်လှုပ်ပြီးကြံခဲ့တယ်။အဒီလိုကလေးငယ်လေးကိုမွေးပါကစောင့်ကြည့်နေတော့မှပဲမွေးတကောင်ရောက်လာတယ်။မွေးရဲ့ထုံးစံအတိုင်းမွေးပါကိုတော့ကြောက်တာပေါ့။မွေးပါကိုကြောက်ပေမဲ့ရေစာနေတဲ့အတွက်မွေးပါကိုခွင့်တောင်းလိုက်တယ်။ကျုပ်ရေစာလွန်လို့အဲ့ဒီအိမ်တုံးထဲကရေနဲ့နဲ့တောက်ပရစီတယ်။မွေးပါကမွေးကိုစစ်စစ်ကြည့်လိုက်တယ်။ဒီတွန့်လင်းတွန့်လင်းနဲ့သွားတတ်တဲ့မွေးဟာသွားတဲ့အသွင်သားတွန့်လင်းတာမဟုတ်ဘူး။စိတ်ထားကလည်းတွန့်လင်းအင်မတန်အနည်းရဲ့ပြီးတတ်တဲ့ကြောက်စရာတရဝမှန်မွေးပါကောင်းကောင်းသိရပေါ့။ဒါကြောင့်မွေးကိုခလေးနာကတ်ခံလို့မဖြစ်ဘူးလို့ဆုံးဖြတ်လိုက်ပြီ။မင်းတို့မွေးမျိုးတွေကရက်ဆက်ကြမ်းကြုတ်တယ်တော်တော်အမြင့်ကြီးတဲ့ဂျေဇူတီတတဲ့ကောင်းနေမဟုတ်ဘူးရင်းအင်းတုံနာမှာကစားနေတဲ့ကလေးလေးကိုထပောက်လိုက်ရင်ငါဘာတနိုင်မလဲတွားတွားတခြားနေရာမှာရေးသွားရှာတွားတောက်ချီလို့မောင်းထုတ်လိုက်တာပေါ့မွေကတော့ကျုပ်အဲ့လိုမလုပ်ပါဘူးဗျာကလေးကကျုပ်ကိုလိန်ချိုးချိုးဖြစ်ညစ်ညစ်ကျုပ်ဘာမှမလုပ်ပါဘူးတီးခံပါမင်းလို့အနူးညွတ်တောင်းမှန်နေမွေကအဲ့ဒီလိုရှာတမားများနဲ့တောင်းမှန်လို့မကတောင်းမှန်နေတာကြောင့်မွေပါကလည်းခွင့်ပြုလိုက်တယ်မွေကရေအင်းတုံတော်ကိုအသာကတ်သွားပြီးရေအင်းတုံထဲကိုခေါင်းထည့်ပြီးတော့ရေတောက်တယ်။အဲ့ဒီအချိန်ရေအင်းတုံနာမှာထိုင်ဆော့နေတဲ့ကလေးငယ်ကမွေရဲ့ခေါင်းကိုရိုက်ထလိုက်တယ်။မွေကသူ့ရဲ့သဘာဝအတိုင်းရုတ်တရက်ဒေါသထွက်သွားပြီးကလေးငယ်ကိုပေါက်ထလိုက်တာပေါ့။မွေပါကလှမ်းမြင်ပြီးဟန်တားလိုက်ပေမဲ့အချိန်မမီလိုက်တော့ဘူး။မွေပါဟာမွေကိုခုံအုပ်ပြီးအပိုင်းပိုင်းတစ်တစ်ဖြစ်အောင်ကိုက်ဖြတ်လိုက်ပစ်လိုက်တယ်။အတော်ကြာတဲ့အခါမှာခွာတဲ့လင်မယားကအဝတ်လျှော်ဖို့ရာကပြန်ရောက်လာတယ်။အရင်ဆုံးမြင်လိုက်ရတာကသူတို့သားသေးနဲ့သွေးရည်ပေးနေတဲ့မွေပါပဲ။ခွာတဲ့မကအောက်မလေးကိုရင်ရဲ့ကြည်စမ်းမအောင်ကိုကျိုးတော့နေပါပြီကြည်စမ်းမအောင်သူ့ကိုယုံယုံကြည်ကြည်အထားကမှကျမတို့သားလေးကိုကိုက်တက်ပြီးရတယ်လို့လို့အော်ဟစ်ပြီးကလေးလောင်းကိုပြေးပြေးတဲ့အချိန်ခွာတဲ့ယောက်ျားကလည်းစိတ်မြန်လက်မြန်ပဲသူ့ရဲ့အဝေးရိုက်တဲ့တင်းမုတ်ကြီးနဲ့မွေပါကိုတခါတည်းရိုက်တက်ပလိုက်တယ်။ဟွန်းကျေးဇူးကနဲ့ကောင်ကဲဟာကဲဟာဆိုပြီးတော့ပေါ့ခွာတဲ့မကအောင်မလေးဒါလေးတယောက်ရှိတာအခုတော့လူယုံတက်လို့သေးပြီအမေဘလို့ဖြေရမလဲဆိုပြီးအော်ဟင့်ကိုကျွေးနေတော့ပတ်ဝန်းကျင်ကိုမျက်စိကစားမိတဲ့ချိန်မှာတော့ခွာတဲ့ယောက်ျားကမွေသေးကြီးကိုတွေ့လိုက်ရတယ်အဲ့ဒီတော့တန်တော်ဖြစ်သွားပြီးမယားဖြစ်သူကိုရှင်မဒီမကြီးစံမွေအသေးတကောင်မွေပါကိတ်ထားလို့အပိုင်းပိုင်းတတိဖြစ်နေပြီကြည့်ရတာအဲ့ဒီမွေးကဒုသားကိုကိုက်လို့မွေးပါကပြန်ကိုက်တတာဖြစ်မင်းငါမစင်မချင်းဒေါသတကြီးချင်းမြန်လက်မြန်ရိုက်တက်လိုက်မိတာမှားတာပဲမွေးပါကလေးခမငါတို့အပေါ်သစ္စာရှိပါလျက်နဲ့အသက်ခံရပါလားလို့လှမ်းပြောလိုက်တယ်ခွာတဲ့လင်းမယားဟာအဲ့ဒီလိုအဖြစ်ရမှန်ကိုစင်ငင်မိပြီးတော့နောင်နာအကြီးကျယ်ရသွားပါတော့တည်းကွယ်အခုတင်ဆက်ပေးမှာကတော့ကစားစရာလှင်ငယ်လေးတစ်စင်းရဲ့ဆိုတော့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှီရှီတုံးကလူကလေးတယောက်ရှိတယ်။သူ့ရဲ့နာမည်ကမောင်ရိုးသားလို့ခေါ်တယ်။မောင်ရိုးသားမှာကအမေတယောက်ပဲရှိတော့ပြီးသူမှစက်တူလေးတစ်ကောင်လည်းရှိတယ်။
သူကကြက်တူလေးကိုလဲချစ်တယ်သူ့အမေကိုလဲချစ်တယ်မောင်ရိုးသားဟာအလွန်ရိုးသားတဲ့လူတစ်ယောက်ဖြစ်ပါတယ်ဒါအပြင်တစ်ဖက်သားကိုကျင်နာတနာတတ်တယ်သူ့အမေဝင်ဝင်ရရှိစေဖို့အတွက်အင်အားရှိသမျှကြုံရကြပန်းအလုပ်ကိုပင်ပန်းစွာလုပ်ကင်နေရတာကိုသူမကြည့်ရရှာဘူးအမေကျွန်တော်လုံးလုံးမဲအမေလည်းအသက်ကြီးလာပြီးအိမ်မှာနာနာနေနေပဲနေပါတော့လို့အမေကိုတားမြစ်ပြောပြောဆိုလိုက်တယ်။ဒါနဲ့မောင်ရိုးသားဟာတောရင်းကိုနေစဉ်ဝင်ရတယ်။ရရှိလာတဲ့ဟင်းသီးဟင်းရွက်သီးလဝလန်နဲ့ထင်းတွေကိုရှာဖွေရတယ်။အိမ်အတွက်ချမ်းတင်တာကိုချမ်းကြံရှိရာတွေကိုရောင်းချရတယ်။တောရင်းကိုရောက်ရှိဖို့လမ်းခုလက်မှာမြစ်တစ်စင်းလဲရှိတယ်။မြစ်ပေါ်မှာတံသားလေးတစ်စင်းထိုးထားတယ်။တရားကတသားအမျိုးအစားတရားဖြစ်ပြီးတာမန်တရားရစင်းမေပေါမောင်ရိုးသားကထိုတရားပေါ်ကနေနေစဉ်ဖြစ်တန်းနေရတယ်ဒေါ်ရင်ကိုဆက်လက်ဝင်ရဖို့အတွက်ပေါဒေါ်ကနေပြန်ထွက်အိမ်ကိုပြန်ရောက်ဖို့အတွက်လည်းထိုတရားကိုပဲဖြတ်ခဲ့ရတယ်တနေ့မှာတော့မောင်ရိုးသားဟာတောရဲကိုဝင်ဖို့တရားကိုဖြတ်တန်းရောက်ရှိခိုက်အပိုးအိုတယောက်ကိုတရားအလဲမကြတကြမှာတွေ့မြင်လိုက်ရတယ်ထိုခဏအဖိုးအိုဟာဘလို့ဖြစ်ရသွားလဲမသိဘလို့မတော်တဆမှုမှုနဲ့ကြုံဆုံလိုက်ရလဲဆိုတာကိုမသိလိုက်ရဘူးအဖိုးအိုဟာတံတားပေါ်ကနေရေထဲကိုထိုးဆိုင်ချသွားတဲ့အဖြစ်ကိုသာလျင်မောင်ရိုးသားရေကနေတွေ့လိုက်ရတယ်မောင်ရိုးသားကဟာအဖိုးရေထဲချသွားပြီဆိုပြီးတံတားကနေရေထဲကိုခုန်ချလိုက်တယ်အဖိုးအိုကိုကယ်ဆယ်လိုက်တယ်အဖိုးအိုဟာမောင်ရိုးသားရဲ့တွက်လက်ဖြက်လက်ရဲရင်မှုနဲ့ကိုကျိုးငယ်မှုစတဲ့ရုပ်ကိုတတိပြုလိုက်မိတယ်။ဒါကြောင့်ကျေးဇူးတင်ပါတယ်မီးရဲ့။မီးငယ်သာမကယ်လိုက်ဘူးဆိုရင်ဖို့ဖို့တော့ဒီချင်းရေရောက်မှနစ်နေပြီကွယ်လို့လှိုက်လဲစွာပြောတာပေါ့။မောင်ရိုသားဟာအမှန်တကယ်လိုအပ်နေတဲ့ချိန်မှာထိရောက်စွာဆောင်ရွက်နိုင်ခဲ့တဲ့သူ့အဖြစ်ကိုသူကျင့်နေနေမိတယ်။သူ့ရဲ့ကယ်တင်နိုင်မှုကြောင့်ပဲအဖိုးကိုအသက်ချမ်းသာရာရရှိသွားတယ်။အဖိုးအိုကကဲအဲ့ဒီတော့မီးငယ်ကိုဖို့ဖို့ဆွချမယ်စုပစ္စည်းတကူလက်ဆောင်တုံ့ပြန်မယ်ဆိုပြီးပျော့ပျော့ဆူဆူတံတားတနေရာမှာချထားတဲ့လွယ်အိတ်ရှိကိုတွားရောက်ယူလိုက်တယ်လွယ်အိတ်ရှိတွေကပစ္စည်းတကူကိုဆွဲထုတ်လိုက်တယ်ကစားစရာလေလေတစင်းပဲလေကလေးကအရွယ်အားဖြင့်သေးငယ်ပါတယ်အဘိုးကကစားစရာလေလေတစင်းကိုမောင်ရိုးသားကိုပေးလိုက်ပြီးမီးငယ်ကိုလက်ဆောင်အဖြစ်ဟော်ရီကစားစရာလေလေတစင်းပေးပါတယ်ဒါပေမဲ့ဒီလေကလေးဟာကစားစရာလေကလေးတသက်မဟုတ်ပါဘူးကွယ်လို့ပြောတယ်။မောင်ရိုးသားကသူ့လက်ထဲကလေလေးကိုကြည့်လိုက်တယ်။မထူးခြားလေကလေးကအရဲ့အစားသေးသေးငယ်ငယ်များပါပဲ။ကဲမီးငယ်မီးငယ်လက်ထဲကလေကလေးကိုမြေပေါ်မှာချထားလိုက်ပါလို့အဖိုးကပြောတယ်။မောင်ရိုးသားလည်းသူ့လက်ထဲကလေကိုမြေပေါ်ကိုချထားလိုက်တယ်။ပြီးတော့အဖိုးကကဲဖဖို့ဆိုတာရတာကိုမင်းငယ်တိတိထထမှတ်သားနားထောင်ဟုတ်လားလို့ပြောတယ်။မောင်ရိုးသားကလည်းနားလေကြောင်ခေါင်းညိတ်လိုက်တာပေါ့။အဖိုးအိုကလေကလေးအရဲစားကြီးမားလိုက်ပါ။လေရန်ရေရန်ခနိုင်တဲ့အထိကြီးမားလိုက်ပါလို့ရွဆိုလိုက်ပြီးမြေပေါ်မှာချထားတဲ့တင်းငယ်လာတဲ့လေဟာတပြေးပြေးလေကြီးအသွင်ကိုပြောင်းလဲကြီးမားသွားတယ်။မောင်ရိုးသားတယောက်အလွန်အံ့ဩသွားတာပေါ့။သူမြေပေါ်မှာချထားတဲ့လှေငယ်ဟာအဖိုးအိုရဲ့ရုပ်ဆိုတန်ဆုံးသွားတာနဲ့အရွယ်စားကြီးမားသွားတယ်။လူနဲ့ကုံစီပစ္စည်းတွေစီးနှင်းတင်ဆောင်နိုင်တဲ့အတိုင်းတာထီဖြစ်သွားတယ်။အဖိုးကလှေကိုကြည့်ရင်ကြီးမားတဲ့လှေအရွယ်စားပြန်လဲသေးငယ်လိုက်ပါ။ကစားစရာလှေကလေးအသွင်ကိုပြောင်းလဲပေးပါလို့ရုပ်ဆိုလိုက်ပြန်နေ။လှေကြီးဟာကြည့်နေရင်ကြည့်နေရင်ကတဖြည်းဖြည်းသေးငယ်တဲ့အရွယ်စားကိုပြန်လဲရောက်ရှိသွားပြန်နေ။မောင်ရိုးသားလည်းမြေပေါ်ကကစားစရာလေးကလေးကိုဇက်ကနေကောက်ယူလိုက်တာပေါ့အံ့ဩမဆုံးနိုင်အောင်ဖြစ်နေရတယ်။သူ့ရဲ့ရှေ့မှာပဲကစားစရာလေးကလေးဟာလူနဲ့ကုံစီပစ္စည်းတွေတင်ဆောင်နိုင်တဲ့အထိကြီးမားကျယ်ဝန်းသွားတယ်။ဒီလိုကြီးမားကျယ်ဝန်းသွားတဲ့လေကြီးကလည်းတဖန်ပြန်လဲပြီးကစားစရာလေးကလေးဒဇင်းအတွင်ကိုပုံပန်းအဖြစ်ပြောင်းလဲသွားတယ်။အံ့ဩလို့မဆုံးနိုင်အောင်ဖြစ်ရတာလည်းမဆန်းလာပါဘူး။အဲဒီနောက်အဖိုးအိုကသူ့ရဲ့ဘာကနဲ့ပြန်လဲထွက်ခွာဖို့ဟန်ပြင်ဆင်လိုက်ပြီးမှတစုံတစ်ခုကိုတတိယရှိသွားဟန်နဲ့ဩမီးငယ်အဖိုးစီကအကူအညီတစ်ခုကိုလိုအပ်လို့ရှိရင်မီးငယ်ကအရှိတ်ကိုမျက်နှာမြူလိုက်ပါဖို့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 လို့၃ချိန်ခေါ်လိုက်ပါ
ဖဖို့ဟာမီးရဲ့ရှိတ်ကိုရောက်ရှိလာပါလိမ့်မယ်လို့မှားကြပြီးပျောက်ကွယ်သွားတယ်။မောင်ယိုသားလည်းခေါင်းငိတ်ပြီးကြံရဲခဲ့တာပေါ့။အဖိုးအိုပေးတဲ့ကစားစရာလေးကလေးကိုတခိုင်ခိုင်နဲ့အိမ်ကိုပြန်လာတယ်။ဒီလိုနဲ့ရက်များမကြာခင်တွင်မှပဲမိုးတွေတဲတဲမဲမဲရွာချလာတယ်။မိုးဟာမတိမ်နိုင်မစဲနိုင်ဆယ်ရက်တိုင်တိုင်ပဲ။မိုးတဲ့နေ့ကညစတိုင်းရေကြီးရေရှမ်းမှဖြစ်လာခဲ့တယ်။ထိုအခါမောင်ယိုသားလည်းသူ့ရဲ့ကစားစရာလေးလေးကိုသတိရသွားတယ်။ထားရှိထားတဲ့နေရာကလှေကိုယူလိုက်တယ်။သူဟာအဖိုးကိုရွတ်ဆိုပြောဆိုတာတွေကိုယုံကြည်အမှတ်ရရှိလိုက်တယ်။ဒါကြောင့်လှေကလေးအရွယ်စားကြီးမားလိုက်ပါ။လေတန်းရေတန်းခန်းတိုင်းနဲ့ထိကြီးမားလိုက်ပါလို့ယွတ်ဆိုလိုက်တယ်။ကစားစရာလှေကလေးဟာအရွယ်စားကြီးမားကျယ်ဝန်းလာတဲ့လှေစင်းဖြစ်ကိုပြောင်းလဲရောက်ရှိသွားတယ်။မောင်ယိုသားကအမေကုံပိုင်အမြင်ထီရေရေတက်လာတယ်လို့တတိလန်းပေးလိုက်တယ်။လှေပေါ်ကိုတက်တော့မြင်မြန်။တက်သူတွေကိုလည်းမထားခဲ့ပါနဲ့အမေ။သူ့ကိုလည်းလှေပေါ်တင်ပေးပါတယ်။အဲဒီနောက်လှေထွက်သွားတယ်။ရေကြီးရေရှမ်းနေတဲ့အချိန်နေရေတပွဲပွဲဖြစ်နေတယ်။ဘယ်နေရာကိုကြည့်ကြည့်ရေပြင်းဖြစ်နေတယ်။အတိမ်အနက်များသာကွာခြားမယ်။လှေဟာကျယ်ပြင်းတဲ့မြေတစင်းကိုရွေလျားရောက်ရှိသွားတယ်။ရေစည်းမှာပရဲစိတ်တကောင်ကိုတွေ့လိုက်ရတယ်။အသက်ရှင်နေစေဖြစ်တာကြောင့်မောင်ယိုသားကပရဲစိတ်ကိုဆဲယူပြီးလှေဘော်ကိုတင်လိုက်တာပေါ့။ပြားတကောင်ကိုတွေ့ရနဲ့လှေဘော်ကိုဆဲတင်လိုက်ပြန်တယ်။ဒီလိုနဲ့လှေဘော်မှာပရဲစိတ်တကောင်နဲ့ပြားတကောင်ရောက်ရှိလာတယ်။ဒီချိန်မှာမိခင်ကြီးက"တာ"ဟိုမှာဒိုးကြငတ်တကောင်ဆိုပြီးတော့မောင်ယိုသားကိုရေပြင်တနေရာကိုလက်ညှိုးထိုးပြီးတော့ပြောတယ်။ဟုတ်ပါတယ်။ရေပြင်မှာဂျိုးကြငှက်တကောင်ရေအဟုန်ပြင်းစွာစီးကျင်းနေတဲ့ခြေနေမှာရက်ကန်ရက်ကန်ဖြစ်နေတာကိုတွေ့လိုက်ရတယ်။ရေအဟုန်ကိုရက်ပြီးတော့တီးကန်နိုင်စွာမရှိဘူး။အဲဒီနောက်မိခင်ကဒါဟိုမှာလူတယောက်လူတယောက်ဆိုပြီးရေပြင်တနေရာကိုလက်ညှိုးထိုးထိုးနဲ့ပြောပြန်တယ်။မောင်ယိုသားလည်းမြင်လိုက်ရတယ်။ထိုလူဟာအချိန်ပြင်းနေတဲ့ရေအလျင်ကိုအန်တူပြီးကူးခတ်နေခြင်းပဲ။ပြန်ကျယ်နေတဲ့ရေပြင်ကလည်းလွတ်မြောက်ဖို့ကြိုးစားနေခဲ့ဖြစ်တယ်။မိခင်ကတားတယောက်တည်းအားနဲ့တော့ဆယ်လို့ရမှာမဟုတ်ဘူးလို့ရေအလျင်နဲ့ထိုလူရဲ့ကိုခတ်မှုအခြေအနေကိုချင့်ချိန်ပြီးတော့ပြောဆိုတယ်။တားနဲ့မေမေနှစ်ယောက်အားနဲ့ဆဲယူမယ်တဲ့။ဒီလိုနဲ့စ조사ကူးခတ်နေတဲ့ထိုသူဟာလေပေါ်ကိုရောက်ရှိလာတယ်။မိခင်ကြီးနဲ့မောင်ယိုသားတို့တားမိနှစ်ဦးဆဲယူကူညီမှုကြောင့်ပဲပေါ့။မြေပြင်လေးဖြစ်နေမိုးကြီးလေထန်းစွာဖြစ်နေတဲ့အခြေအနေမှာထိုလူကူးခတ်နေပေမဲ့လည်းအရာမရောအသက်ရှင်သန်မှုအခွင့်အလမ်းနေပါလာတယ်။မောင်ယိုသားတို့သားမိကဲတင်မှုကြောင့်သာထိုလူဟာအသက်ရှင်ရခြင်းဖြစ်တယ်။စင်စစ်တော့မောင်ယိုသားတို့သားမိကဲတင်ခဲ့တဲ့သူဟာတကူကောင်းဆန်တဲ့သူဒါအပြင်ရက်ဆက်ကြံ့ညုတ်တဲ့သူတူဖြစ်တယ်။လေပေါ်ကိုရောက်ရှိတဲ့အခါမှာလဲမောင်ယိုသားတို့သားမိကိုစကားပြောဆိုဆက်ဆံရမှာရိုင်းပြပြီးတော့အမိန်ပေးပြောဆိုဆက်ဆံတဲ့အခြေအနေရှိတာပေါ့။ဒီလိုနဲ့ရဲ့အနေငယ်လွန်တော့မိုးတွေတိတ်သွားတယ်ကုန်းပေါ်မှာလဲရေရှမ်းနေတဲ့အချိန်နဲ့တိသာစွာရိုးရိုးသွားတယ်။မောင်ယိုသားနဲ့သူ့ရဲ့လှေကြီးလဲကုန်းပေါ်မှာပဲထိုးဆိုင်လိုက်တယ်။မောင်ယိုသားကလှေကြီးကိုကြည့်ရှုပြီးတဲ့နောက်ရေကြီးရေရှမ်းနေတဲ့အခါမှာရေပေါ်မှာပဲနေထိုင်ခွင့်ရရှိလာအောင်ဖြည့်ဆည်းပေးနိုင်တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်လို့ပြောလိုက်တယ်။အဲဒီနောက်အဖိုးကိုပေးခဲ့တဲ့စိုးစရာရွစရာတို့ကိုတတိယလိုက်ပြီးကြီးမားတဲ့လှေအရွယ်စားပြန်လဲတင်းငယ်လိုက်ပါကစားစရာလေကလေးအတွင်ကိုပြောင်းလဲပေးပါလို့လေကြီးကိုစူးစိုက်ကြည့်ရင်းနဲ့အဖိုးကိုတင် जा ပေးခဲ့တဲ့အတိုင်းအထင်းငောက်မရှိရွဆိုလိုက်တယ်။လေကြီးဟာတပြေးပြေးသိငဲတဲ့ရွယ်စားဖြစ်ကိုရုတ်ချီးပြောင်းလဲသွားပြီးကစားစရာလေကလေးအတွင်ဖြစ်လာတယ်။မောင်ယိုသားကမြေကြီးပေါ်ကလေကလေးကိုကောက်ယူလိုက်တယ်။အဒီလိုလေကြီးကနဲ့လေငယ်ကိုအပြောင်းလဲဖြစ်သွားတဲ့အနေအထားကိုမောင်ယိုသားတို့သားမိကဲတင်ခဲ့တဲ့လူကြီးကတအံ့တော်ဖြစ်သွားတယ်။သူရဲ့မျက်စီရှိမှပဲကြီးမားတဲ့လှေကြီးဟာကစားစရာလှေကလေးတစ်စင်းဖြစ်ကိုပြောင်းလဲသွားတာကြောင့်မြဝါးထင်းထင်းမြင်လိုက်ရတဲ့အခါအံ့ဩသွားတာပေါ့ဟာလှေကြီးကလည်းလှေကလေးဖြစ်သွားလိုက်တာဆိုပြီးပျော်ပျော်ဆိုဆိုမောင်ယိုသားလက်ထဲကလှေကိုဇက်ကနေဆွဲယူလိုက်တယ်ပြီးတော့လှေကလေးကိုစစ်စစ်ဆက်ဆက်ကြည့်တယ်ထူဆန်းလိုက်တာလို့စိတ်ထဲကအောက်မေ့ပြောဆိုတဲ့မိထဲပဲအဲဒီနောက်ကောင်ကလေးအဲ့ဒီလေကိုငါဘယင်စီယူသွားမယ်။ဘယင်ကလေကလေးကိုနှစ်သမားအမှန်မင်း။ဘယင်ကစုငွေတွေအများကြီးပေးမယ်။ငါကအဲ့ဒီစုငွေတွေကိုတပြားတစ်ချက်မှမယူဘူး။ကောင်ကလေးနဲ့ကောင်ကလေးအမေကိုလာပေးမယ်။
မင်းတို့ငွေရရင်တုံနိုင်နေမင်းတို့နေထိုင်နေအိမ်ကိုပြန်ပြေးနိုင်နေကွယ်လို့ပြောတာပေါ့မောင်ယိုသားကလည်းပင်ကိုတဘာဝကပဲစိတ်ရင်းပျော့ပြောင်းနေသူသူကလူကြီးလက်ထဲကလှငယ်ကိုပြန်လဲမယူလိုက်ဘူးလူကြီးလည်းကစားစရာလှငယ်လေးကိုယူဆောင်သွားပြီးသူတို့သားမိထံကိုပြန်မလာတော့ပါဘူးဒါကြောင့်မောင်ယိုသားလည်းစိတ်ညစ်နေတယ်လူကြီးကသူ့ထံကိုပြန်ရောက်လာနိုးနေသူပိုင်ဆိုင်တဲ့ကစားစရာလှငယ်ကိုပြန်လဲရရှိလာနိုးမျှော်လင့်နေရတဲ့အတွက်ကြောင့်စိတ်လက်ပေါ်ပါစွာမရှိနေဘူးပေါ့မောင်ယိုသားဟာအိမ်ကထွက်လာတာလဲအကြိမ်ကြိမ်ပဲသူ့ရဲ့ကစားစရာလှငယ်ကိုလှည့်စားယူသွားတဲ့လူကြီးကိုရှာဖွေတွေ့ရှိဖို့အတွက်ဒါပေမဲ့ထိုလူကြီးကိုမတွေ့မမြင်ရပါဘူးအစာအနာတော့မှရှာမတွေ့ဘူးတနေ့မှာတော့မောင်ယိုသားကငါဘယင်းကိုတော့ပြောပြမယ်ဘယင်းကသူ့တပ်သားတွေနဲ့လူကြီးကိုရှာဖွေခိုင်းရင်တပ်သားတွေအများကြီးနဲ့ဆိုတယောက်မတွေ့တယောက်တော့တွေ့မိမှအမှန်ပဲလို့တွေးလိုက်တယ်ဒါနဲ့ဟုတ်ပါရဲ့ဘယင်းနန်းတော်ထီသွားရမယ်ဘယင်းကလက်တွေ့ခံဆုံးရအောင်ငါဘလို့လုပ်ရပါမလဲလို့စဉ်းစားတယ်ငါအမေပြောထားလို့ကြားသိထားတာရှိတယ်မှတ်မိပြီဘယင်းသမီးတော်ဟာယောဂဝေဒနာကြောင့်တတိမရပဲမေ့မျောနေတာရက်တွေအတော်ကြာနေပြီတဲ့ဈေးစရာတွေကုသတာတော့တတိမရနိုင်ဖြစ်နေတော့မဲတဲ့ဘယင်းကသမီးတော်ယောဂကိုကုသပေးနိုင်ရင်တတိပြန်ရအောင်လုပ်ပေးနိုင်မယ်ဆိုရင်စွန့်ဝေတွေအများကြီးပေးမယ်လို့ကြေညာထားရှိတဲ့အထီးပဲငါဘယင်းနန်းတော်ကိုစေးစရာအယောင်ဆောင်ပြီးဝင်သွားမယ်လို့ဆုံးဖြတ်လိုက်တယ်။ဒီလိုနဲ့မောင်ယိုသားဟာသူ့ကိုယ်သူစေးစရာအတွင်ယူလိုက်ပြီးနန်းတော်ကိုသွားတယ်။ဘယင်းရှိတော်မကိုရောက်တယ်။ဘယင်းကငယ်ရွယ်တဲ့စေးစရာတယောက်အဖြစ်သမီးတော်ကိုစေးကူတာခွင့်ပြုဖို့မယုံကြည်နိုင်ဖြစ်နေတာပေါ့။အသက်အရွယ်ကြီးရာငယ်ရာထက်စေးပညာရည်စွမ်းဘလောက်ထက်မြတ်တဲ့ကုသပေးနိုင်မလဲဆိုတာအဓိကကြောက်ရောက်ပါတယ်လေဆိုပြီးသဘောနဲ့သူသမီးတော်ကိုစေကုသပေးဖို့အတွက်မောင်ယိုသားကိုခွင့်ပြုပေးလိုက်တယ်။မောင်ယိုသားဟာလူမမာသမီးတော်ရှိရာအဆောင်အတွင်းကိုရောက်ရှိသွားတယ်။သမီးတော်ကတော့အိမ်ယာပေါ်မှာမေ့မျောနေတော့မယ်။မောင်ယိုသားကသူ့မူလာကသတ်မှတ်စီစဉ်ထားတဲ့အတိုင်းသူ့ကိုကစားစရာလှငယ်ပေးသွားတဲ့အဖိုးအိုပြောဆိုခဲ့တာနဲ့အညီအဖိုးအိုကိုအကူအညီပေးဖို့အတည်ပြုလိုက်တယ်။အရှိဘရက်ကိုမျက်နှာမူပြီးဖို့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 လို့ခေါ်လိုက်တယ်။အဘိုးဟာခဏချင်းရောက်ရှိလာတယ်။မောင်ယိုသားကအဘိုးကိုဘယင်းရဲ့သမီးတော်ပါဖို့ဖို့မေးမျောနေတာကြားပြီးတဲ့ယောဂဝေဒနာကြောင့်ပါတယ်လို့လူရင်းတို့ရှင်းပြောလိုက်တယ်။အဘိုးကြီးကသိရှိလိုက်တယ်။သူ့ထံမှပါလာတဲ့အိတ်တွေကိုလက်နိုင်လိုက်တယ်။ဈေးလုံးသုံးလုံးပါလာတဲ့ဈေးလုံးတွေကိုသမီးတော်ရဲ့ပါးစပ်ထဲကိုထည့်တင်လိုက်တယ်။မကြပါဘူး။သမီးတော်ဟာတဖြည်းဖြည်းမျက်စိပွင့်လာတယ်။ကိုလက်တိသားသွားလှုပ်ရှားလာတယ်။တတိယရှိလာပြီးနေကောင်းလာတာပေါ့။ဘယင်းကြီးလည်းဝမ်းမြောက်ဝမ်းသာနဲ့"ကဲ၊စေးစရာလေးကိုစုလက်များချီးမြှင့်มาဖြစ်ပါတယ်"လို့ပြောလိုက်တယ်။မောင်ယိုသားကဘယင်းသူ့ကိုစုလက်တွေမချီးမြှင့်သေးခင်မှာပဲရှေးဦးစွာစေးစရာတဝူအဖြစ်အသွင်ယူထားတဲ့ရုပ်ဖြတ်ထားတဲ့ပုံပန်းကိုဖယ်ရှားဖျောက်ပြလိုက်တယ်။အဲဒီနောက်ဘယင်းကိုသူဟာရေထဲကိုကြားသွားတဲ့ဘိုးဘိုးတယောက်ကိုကယ်တင်မှုမှအစားအဘိုးကသူ့ကယ်တင်ပေးရမယ့်သူရှိစွာအသက်ချမ်းသာမှုရရှိလာတဲ့အကြောင်းကိုပြုပြီးသူ့ကိုကစားစရာလေကလေးတစ်စင်ပေးခဲ့ပုံထိုလေငယ်ကိုလှည့်ကြီးပြပြုလုပ်နိုင်ပုံလူကြီးတယောက်ကသူ့ထံကလှည့်ပြယူဆောင်သွားပုံစသည်စသည်တို့ကိုထည့်တင်ပြောဆိုလိုက်တယ်ပြီးမှကျွန်တော်မျိုးကိုစုလက်ချင်းမြင်မှထက်ကျွန်တော်မျိုးရဲ့ကစားစရာလေးကလေးကိုယူဆောင်သွားတဲ့လူကြီးကိုရှာဖွေပေးတော်မူပါ။သူယူဆောင်သွားတဲ့လေးကလေးကိုပဲပြန်လဲယူဆောင်ပေးပါဘယင်းမင်းမြတ်လို့ရှောက်တင်လိုက်တယ်။အဲဒီနောက်လေးကလေးကိုယူဆောင်သွားတဲ့လူကြီးရဲ့ပုံပန်းသွင်ပြင်ကိုဘယင်းသိတော်မူဖို့ဇလက်ပြီးပြည့်စုံစွာရှောက်တင်လိုက်တာပေါ့။ဘယင်းကလည်းသူ့ရဲ့သမီးတော်ရုပ်ကြီးကျမ်းမာရေးတိုးတက်ကောင်းမွန်လာတဲ့ဖြစ်ကိုမျက်ဝါးထင်ထင်မြင်ရတယ်။ဒါကြောင့်သူအနေနဲ့စေးစရာလေးကိုသူကိုအကူအညီပေးဖို့ရှောက်တင်လာတဲ့ကိစ္စထိရောက်စွာတုံ့ပြန်ဆောင်ရွက်ပေးဖို့ဆုံးဖြတ်လိုက်တယ်။သူရဲ့နိုင်ငံအတွင်းပုံမှန်သဏ္ဍာန်ပြေဆုံးစွာရရှိထားပြီးတဲ့လူတယောက်ကိုသူအင်အားသုံးပြီးရှာဖွေလိုက်ဖို့ကခဲယဉ်တာမှမဟုတ်တာ။မကြခင်မှာပဲဘယင်းကြီးရဲ့တပ်သားတွေဟာမောင်ယိုသားထံကကစားစရာလှငယ်ကိုလှည့်စားယူဆောင်သွားတဲ့လူကြီးကိုပြန်လည်တွေ့ရှိလာတယ်။မောင်ယိုသားဟာဘယင်းကြီးရဲ့စီစဉ်ဆောင်ရွက်ပေးမှုနဲ့ကစားစရာလှငယ်လေးကိုပြန်လည်ရရှိလိုက်တယ်။မောင်ယိုသားဟာရေစီးကြောင်ခီးမှာအမှန်တကယ်အကူအညီလိုအပ်နေတဲ့သူတွေကို
သူရဲ့ကစားစရာလှေငယ်ကိုလှေကြီးတစ်စင်းအသွင်းဖော်ဆောင်ပြီးတော့အကူအညီပေးခဲ့တယ်အဒီလိုတဖက်သားရဲ့လိုအပ်ချက်ကိုအချိန်နဲ့တပြေးညီဖြည့်ဆည်းဆောင်ရွက်ပေးနိုင်ခဲ့တဲ့အခြေအနေကိုလည်းမောင်ရိုးသားနဲ့သူ့မိခင်တို့နှစ်ဦးကျေနပ်မဆုံးရှိနေကြပါတော့တဲ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်